PSG အသင်းရဲ့ခန်းစစ်တောင်ပံကစားသမား Daniel Evans ဟာနာမည်နွေရသည့်အပြောင်းရွှေ့ဈေးကွက်မှာ Premier League ပြိုင်ပွဲကိုလာရောက်ကစားလိုနေရလို့သိရပါဗျ။အသက်36နှစ်အရွယ်ရှိပြီဖြစ်တဲ့ Evans ဟာလက်ရှိရာသီအသင်းမှာပုံမှန်ပွဲထွက်ခွင့်မရတာကိုစိတ်ပျက်နေပြီး Premier League ထိပ်တန်းအသင်းသတင်းကိုပြောင်းရွှေ့လိုနေတာဖြစ်ပါတယ်။အသင်းနဲ့လက်ရှိရာသီမှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့ Evans ဟာ PSG အသင်းရဲ့လုံရက်အပေါ်မှာစိတ်ပျက်နေပြီးအကယ်လို့အသင်းကတနစ်စာချုပ်နဲ့ထပ်မံကမ်းလှမ်းမှာကလက်ခံသွားမှာဖြစ်ပေမဲ့လေအသင်းကလက်ရှိအချိန်ထိသူ့ကိုစာချုပ်သက်ထပ်မံချုပ်ဆိုဖို့ထပ်မံကမ်းလှမ်းတာမရှိသေးတဲ့အတွက်အသင်းကနေထွက်ခွာဖို့နှိစက်လာပြီးပဲဖြစ်ပါတယ်။ Evans အနေနဲ့အသင်းကသာသူ့ကိုဆက်ရှိစေလိုပါကဆက်ရှိစေလိုတဲ့အကြောင်းရင်းကိုရှင်းရှင်းလင်းလင်းသိလိုနေပြီးအသင်းရဲ့အနာဂတ်အစီအစဉ်မှာသူ့အနေနဲ့ဆက်လက်ပါဝင်လိုနေရလဲဖြစ်ပါတယ်။Evans ဟာ Juventus အသင်းကနေ2019ခုနှစ်နွေရာသီကအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့ခွင့်ရခဲ့ပြီးအဲ့ဒီအချိန်ကသူ့ကိုခေါ်ယူဖို့စိတ်ဝင်စားနေတဲ့ Premier League Club အသင်းတွေဖြစ်တဲ့ Man U, Man City, Chelsea အသင်းတို့ကိုကြောက်ခိုင်းပြီး PSG အသင်းနဲ့စာချုပ်ချုပ်ဆိုခဲ့တာဖြစ်ပါတယ်။